ဒီနေ့တော့ NLP အကြောင်းကိုအန်ဒီကမိတ်ဆက်ပေးမှာဖြစ်ပါတယ် NLP ရဲ့တမိုင်းကြောင်းနဲ့တိုးတက်ပြောင်းလဲပါဖို့အနည်းချုပ်တကယ်လို့များအဒီဖတ်တဲ့ဒီပညာရှင်တွေရဲ့နာမည်တွေကလွဲနေတယ်ဆိုလို့ရှိရင်နည်းနည်းခွင့်လို့ပေးနော်အန်ဒီကအရန်ကြီးအတန်တွေကောင်းတဲ့သူမဟုတ်တဲ့အတွက်နော် NLP ရဲ့တမိုင်းကြောင်းနဲ့တိုးတက်ပြောင်းလဲလာဖို့အကျဉ်းချုပ်Neo Linguistic Programming လို့ခေါ်တဲ့ NLP ကိုစိတ်ပညာကျောင်းသားတစ်ဦးဖြစ်တဲ့ Richard Bandler နဲ့ဘာသာစကားဆိုင်ရာလက်ထောက်ဖြစ်တဲ့ Professor ဖြစ်သူ John Grinder တို့ကနေပြီးတော့မှ California University မှာပထမအဦးဆုံးဖန်တီးခဲ့တယ် Bandler နဲ့ Grinder တို့ဟာသူတို့ရဲ့နယ်ပယ်မှာထူးချွန်ပြီးအည်သွေးပြေဝတဲ့ထူးခြားတဲ့အည်ရှင်းရှိတဲ့သူတွေရဲ့အတွေးခေါ်ပုံတွေပြောဆိုပုံတွေဆက်ဆံမှုအရေးချင်းတွေကိုစံနမူနာယူဖို့သူတို့ကစံနမူနာယူဖို့အတွက်လှုပ်ဆောင်ခဲ့ကြတယ်အစပိုင်းမှာသူတို့ဟာ Gestalt Therapy ရဲ့တီထောင်သူဖောင်တာဖြစ်တဲ့ Prince Val နာမည်ကျော် Family Therapy ဖြစ်သူVirginia Sass ရဲ့နဲ့အဲ့ဒီအချိန်ကာလမှာ Medical Hypnotherapist တွေထဲမှာဥဆောင်သူဖြစ်တဲ့ Milton Erickson တို့သုံးဦးကိုအဓိကထားပြီးအာရုံစိုက်ခဲ့တယ်ခုနကနှစ်ဦးကဒီသုံးဦးကိုအာရုံစိုက်ခဲ့တယ်ကျေပြန့်တဲ့လေးလာမှုတွေစူးစမ်းရှာဖွေမှုတွေကတဆင့် Bandler နဲ့ Grinder တို့ဟာအထက်မှာဖော်ပြထားတဲ့သူသုံးဦးရဲ့အသုံးပြုတဲ့နည်းလမ်းတွေကိုစည်ရင်းပြုစုပြီး NLP ရဲ့အခြေခံနည်းလမ်းတွေကိုထိထိရောက်ရောက် NLP ဟာအစပိုင်းအချိန်တွေကစပြီး NLP ဟာတစနဲ့ကျေပြန့်တိုးတက်လာခဲ့တယ် Cognitive Behavioral Therapy Transformation Grammar နဲ့အခြားသောစိတ်ပိုင်းဆိုင်ရာအယူအဆတွေနဲ့ပေါင်းစပ်လာခဲ့တယ်အချိန်ကြာလာတာနဲ့အမျှ NLP ပညာရပ်ကိုစနစ်တကျ NLP ဖွံ့ဖြိုးတိုးတက်မှုအတွက်ပါဝင်ဆောင်ရွက်ခဲ့တဲ့ Robert Day နဲ့ Judith Delosier Tech James ကဲ့သို့သောများပြားသောဦးဆောင်ပုဂ္ဂိုလ်တွေကဩဇာတက်ရောက်ခဲ့ပါတယ်တဲ့ဒါ NLP ကိုမိတ်ဆက်တာဘယ်သူဒီစိတ်ပညာကျောင်းသားနဲ့ဘာသာရဲ့ဆိုင်ရာလက်ထောက် Professor သူတို့နှစ်ဦးကနေပြီးတော့မှဒီထူးချွန်ထက်မြက်တဲ့လူတွေကိုသူက3ယောက်ကိုသူတို့ကဒီအရင်အရှင်းတွေအဲ့ဒီအရင်ချင်းတွေသူတို့ရဲ့ထူးခြားမှုတွေပြောဆိုဆက်ဆံမှုတွေကိုသူတို့ကိုနမူနာယူပြီးတော့မှ research လုပ်ပြီးတော့မှသူတို့ကဒီဟာကိုသူတို့စပြီးတော့မှဒီထွင်ဖန်တီးခဲ့တယ်ဆိုတဲ့အကြောင်းကိုပြောထားတာဖြစ်ပါတယ်ဒီ NLP မိတ်ဆက်ခြင်း NLP ရဲ့တမိုင်းကြောင်းနဲ့တိုးတက်ပြောင်းလာဖို့အချင်းကျုပ်ဆိုတဲ့ဒီအကြောင်းအရာလေးကတော့ဆရာနိုင်ဝင်းအောင်ရဲ့ NLP ဖြင့်ငြိမ်းချမ်းပျော်ရွှင်စွာကြီးပွားတိုးတက်ခြင်းဆိုတဲ့ဒီစာအုပ်ထဲကနေပြီးတော့မှအန်ဒီကဖတ်ပြတာဖြစ်ပါတယ်အန်ဒီကတော့lucky phone ပညာရှင်အန်ဒီမြင့်မြင့်ဖြစ်ပါတယ်အန်ဒီနဲ့ဆွေးနွေးခြင်းရင်တော့ CB မှာလည်းအောင်ဆွေးနွေးနိုင်ပါတယ်ဖုန်းဆက်ပြီးဆွေးနွေးခြင်းရင်တော့ bio မှာဖုန်းနံပါတ်ကလေးပေးထားပါတယ်မိတ်ဆွေတို့ရဲ့လက်ရှိကိုင်ဆောင်နေတဲ့ဖုန်းနံပါတ်တွေကိုမိတ်ဆွေတို့နဲ့ကောင်းမကောင်းတင့်မတင့်အကျိုးပေးမပေးဆိုတဲ့ဟာကိုသိချင်ရင်တော့အန်ဒီက free ဝန်ဆောင်မှုပေးပါတယ်ကျေးဇူးတင်ပါတယ်ရှင်